မြန်မာနိုင်ငံအစားအသောက်နဲ့ဆေးဝါးကုန်ကြရေးဦးစီးဌာန FDA ကနေရန်ကုန်မြို့မှာရှိတဲ့ shopping center တွေမှာရောင်းချနေတဲ့အစားအသောက်ဆေးဝါးအလကုန်တွေကိုရှောင်းတခင်စစ်ဆေးတာကိုဒုတိယအကြိမ်မြောက်အဖြစ်စိန်ကျွန်းစီတီမော်မှာဝင်ရောက်စစ်ဆေးခဲ့ပါတယ်။စိန်ကျွန်းစီတီမော်အတွင်းရှိ Ocean ကုန်တိုက်အတွင်းရောင်းချနေတဲ့စားသောက်ကုန်ကုန်ကျန်းပစ္စည်းတွေနဲ့စီတီမော်အတွင်းရောင်းချနေတဲ့ဆေးဝါးအလကုန်တွေကိုနမူနာကောက်ယူရတဲ့ပတ်သက်ပြီးမြန်မာနိုင်ငံအစားအသောက်နဲ့ဆေးဝါးကုန်ကြရေးဦးစီးဌာနရန်ကုန်ထဏာခွဲတာဝန်ခံဒေါက်တာမင်းဝင်ကအခုလိုပြောပါတယ်။အဲ့ကျွန်တော်ဒီ mobile lab နဲ့ဆက်လို့ရတဲ့ဟာတွေပေါ့နော်ခုနကတော့ငါဟိုစိုးစေးတွေပါတဲ့ဟာတွေနောက်ပြီး formula တုံးတာတွေ orange တုံးတာတွေအဲ့ဒီဟာတွေတော့တစ်ခါရစစ်စစ်ပြီးတွေ့ရှိတဲ့ဟာတွေလို့ပြောမယ်နောက်ပြီးတော့ဒီအလားကုန်ပစ္စည်းရဲ့လည်းကျွန်တော်တို့ဆက်ထားတဲ့ပေါ့အလားကုန်ပစ္စည်းမှလည်းပဲကျွန်တော် notification မလုပ်ထားတဲ့ဟာတွေနောက်ပြီးတော့ဒီတားမြစ်ထားတဲ့ဟာတွေရှိလားအဲ့ဒါဆက်ထားမယ်ပေါ့ဆက်ထားလို့တွေ့ရတဲ့ဟာတွေကိုတော့ကျွန်တော်တို့အကြောင်းပြရတယ်ပေါ့နော်ပြီးစေဝါမှလည်းပဲ register စေဝါတွေဟိုရလားအဲ့ဒါကိုတော့ကျွန်တော်စစ်စစ်ပြောတာဖြစ်ပါတယ်ပေးကင်းမှုမရှိတဲ့ပစ္စည်းတွေတင်သွင်းရောင်းချတာကိုစစ်ဆေးတွေ့ရှိပါကတာဝန်ရှိသူတွေကိုပစ္စည်းတွေပြန်သိမ်းနိုင်မှုအကြောင်းပြန်သွားမှာဖြစ်ကအချိန်ကာလတစ်ခုရောက်ပါကနောက်တစ်ချိန်ပြန်လည်စစ်ဆေးသွားမယ်လို့ဒေါက်တာမင်းဝင်ကပြောပါရယ်ပထမအချိန်စစ်ဆေးခြင်းကိုစက်တင်ဘာလအတွင်းကရန်ကုန်မြို့ပါရမီစင်ကရာမှာစစ်ဆေးခဲ့ပြီးနမူနာကောက်ယူစစ်ဆေးခဲ့တဲ့ငရုတ်သီးမုန်တွေမှာမှုအစိတ်ပါဝင်တာကိုတွေ့ရှိခဲ့တဲ့အတွက်ဈေးခွက်အတွင်းရှိပစ္စည်းတွေပြန်လည်သိမ်းယူခြင်းနဲ့ခံဝန်ကတိထိုးတာတွေပြုလုပ်ခဲ့တယ်လို့သိရပါရယ်shopping center တွေကုန်တိုက်တွေကိုရန်ကုန်မြို့သားမကတနိုင်ငံလုံးမှာစစ်ဆေးနေတာဖြစ်ပြီးရန်ကုန်မြို့မှာရှိတဲ့ကုန်တိုက်တွေအားလုံးနှိပါပါဝင်နိုင်အောင်ဆက်လက်စစ်ဆေးသွားမယ်လို့သိရပါတယ်စစ်ဆေးမှုမှာမြို့နယ်အစားအသောက်နဲ့ဆေးဝါးကော်မတီရဲတပ်ဖွဲ့အထွေထွေအုပ်ချုပ်ရေးနဲ့မြို့နယ်စီပင်သာယာရေးကော်မတီစားသုံးသူရေးရာဦးစီးဌာနမှတာဝန်ရှိသူတွေပူးပေါင်းပါဝင်ခဲ့တာဖြစ်ပါတယ်